နေကောင်းလားခင်ဗျကျွန်တော်ကတော့ဦးလေးသမီးရဲ့ရေးသားပါကျွန်တော်ကရက်ကငါပဲရှိပါဗျာအသက်ကနဲ့သက်ခွန်ဝင်ချင်မှာငွေရေးချေးရေးထိမ့်သိမ့်ဖို့ရအေးရှင်မာလူရာဒီလိုဆိုမဖြစ်ဘူးလေခွဲချင်တာသူချူမေးရဲ့မင်းရဲ့မိဘများထံမှာကိုယ်တိုင်လာတောင်းမေးကိုယ်တိုင်ဖွင့်ပြောရင်ခွဲပေးမေးရေးစုလို့နေမေးမင်းပေးနာလေသဘောပေါက်သွားအောင်ကိုယ်တိုင်လာပြောမေးမင်္ဂလာပါအန်ကေကျွန်တော်ကတော့ဦးရဲ့ရှေ့မှာစကားပြောနေတာဦးလေးရဲ့တမန်ဦးလေးတမီကိုချစ်ပြခြင်းနဲ့ကျွန်တော်ရဲ့တတ်တာကိုလည်းရှေ့မှာရောက်ရှိရဲ့ရှာကောင်းဆုံးမှတ်ချက်ပြားပြားလေးလေးမြဲလို့ပါတယ်ဦးလေးရဲ့တမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကသဘောတူလိုက်တော့ဒီလိုသဘောပြူမနော်ပြူကောင်းဆုံးတမန်ကိုဘယ်လိုညင်မလဲပြောဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကသဘောတူလိုက်တော့ဒီလိုသဘောပြူမနော်ပြူကောင်းဆုံးတမန်ကိုဘယ်လိုညင်မလဲပြောလောက်ွယ်ပြတော့မဦးလေးသမီးကိုလက်ထက်ခါဘူးကချွေချေမထီကြအောင်ကျူဆိုင်သွားမှာပါဒီလိုဆိုမဖြစ်ဘူးလေးခွေချင်တာသူချူမေးရင်မင်းရဲ့မိဘများထံမှာကိုယ်တိုင်လာတောင်းမေးမိကိုယ်တိုင်ဖွင့်ပြောရင်ခွေပေးမိရေးစုလို့နေမေးမင်းပေးနာလေသဘောပေါက်သွားအောင်ကိုယ်တိုင်လာပြောမေးမင်္ဂလာပါအန်ကေကျွန်တော်ကတော့ဦးရဲ့ရှေ့မှာစကားပြောနေတာဦးလေးရဲ့တမန်ဦးလေးသမီးကိုချစ်ပြခြင်းနဲ့ကျွန်တော်ရဲ့တတ်တံကိုလည်းရှေ့မှာရောက်ရှိရေးရှံကောင်းဆုံးမှချမ်းပြားပြားလေးလေးမြဲလို့ပါတယ်ဦးလေးရဲ့တမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေโอเคသဘောတူလိုက်တော့ဒီလိုသဘောဖြူမနော်ဖြူကောင်းဆုံးတမန်ကိုဘယ်လိုညင်မလဲပြောဒါဆိုရင်သဘောတူလိုက်တော့လေးခွေโอเคသဘောတူလိုက်တော့ဒီလိုသဘောဖြူမနော်ဖြူကောင်းဆုံးတမန်ကိုဘယ်လိုညင်မလဲပြောစကားပြောနေတာဦးလေးရဲ့တမန်ဦးလေးသမီးကိုချစ်ပြခြင်းနဲ့ကျွန်တော်ရဲ့တတ်တာအခုလက်ရှိမှာရုပ်ရှိရေးရှံကောင်းဆုံးမှချမ်းပြားပြားလေးလေးမြဲလို့ပါတယ်ဦးလေးရဲ့တမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေโอเคသဘောတူလိုက်တော့ဒီလိုသဘောဖြူမနော်ဖြူကောင်းဆုံးတမန်ကိုဘယ်လိုညင်မလဲပြောဒါဆိုရင်သဘောတူလိုက်တော့လေးခွေโอเคသဘောတူလိုက်တော့လို့တော့ပြမနော်ပြကောင်းဆုံးတမကူဘယ်သူမှမလဲပြဆိုရင်တဘောတူလိုက်တော့လေးခွေโอเคတဘောတူလိုက်တော့ဒီလိုတဘောပြမနော်ပြကောင်းဆုံးတမကူဘယ်သူမှမလဲပြဒါဆိုရင်တဘောတူလိုက်တော့လေးခွေโอเคတဘောတူလိုက်တော့ဒီလိုသဘောဖြူမနော်ဖြူကောင်းဆုံးတမတ်